မိုဘိုင်းလက်ချက်ဟီးရိုးတွေကဘာနိုင်ငံသားတွေလဲအားလုံးပဲမင်္ဂလာပါဝမ်ရှာ7 gaming ကနေပြန်လည်ကြိုဆိုလိုက်ပါရဗျဒီနေ့တော့ပရိသတ်ဂျီရိုကိုမိုဘိုင်းလက်ချက်နဲ့ကဟီးရိုးတွေရဲ့ nationality နိုင်ငံသားကိုပြောပြပေးကြပါတယ်ဒီဟာကမင်းစစ်သားလိုဟီးရိုးမျိုးကမြန်မာဟီးရိုးလို့လွယ်လွယ်ကူကူသိနိုင်ပေမဲ့အချို့ဟီးရိုးတွေကတော့ဘယ်နိုင်ငံကဟီးရိုးဘယ်နိုင်ငံသားလဲဆိုတာသိဖို့မလွယ်ပါဘူးဒါကြောင့်မလို့ရှာရှာဖွေဖွေနဲ့ပရိသတ်ဂျီရိုကိုတင်ဆက်ပေးလိုက်ချင်ပါတယ်ကဲစလိုက်ကြရအောင်ပါပထမဦးဆုံးအနေနဲ့တော်တော်များများအထင်လွဲနေကြတာကရီဆန်းရှင်ဆိုတဲ့ဟီးရိုးကတရုတ်ဟီးရိုးလို့ထင်ကြတာပါတကယ်တော့ရီဆန်းရှင်ကဂင်မရှိမြေတောင်ကိုရီးယားသားလေးပဲဖြစ်ပါတယ်သူ့ရဲ့ပုံစံကစားထွက်ထွက်ချင်းတုံးကဆိုရင်ဟိုးတခိတခါတုန်းကမြန်မာနိုင်ငံမှာခေတ်စားခဲ့တဲ့အပြင်ကမ္ဘာမှာအထည်နာမည်ကျော်ကြားခဲ့တဲ့ဂျူမုံဇက်ကောင်တွေတောင်မှအဆင့်တူပါသေးတယ်နောက်မှသာတဖြည်းဖြည်းပြောင်းလဲရင်းပြောင်းလဲရင်းနဲ့ပုံစံပြောင်းသွားတာပါဆိုတော့ရီဆန်းရှင်ကတော့တောင်ကိုရီးယားနိုင်ငံသားပဲဖြစ်ပါတယ်ဒုတိယမြောက်ကတော့ဘဲလ်နဲ့ဘဲလာနှစ်ကောင်ပါဒီနှစ်ကောင်ရဲ့နိုင်ငံသားတွေကပုံစံကိုကြည့်ပြီးခံမှန်းမယ်ဆိုရင်တော်တော်ကြီးခံမှန်းရခက်ပါလိမ့်မယ်ပုံစံကနက်ဆရာလိုလိုဘိန်းနော့ဆရာလိုလိုပုံစံမျိုးဆိုပေမဲ့အားလုံးထင်ရှားတဲ့နိုင်ငံတော့မဟုတ်ပါဘူးဘဲလ်နဲ့ဘဲလာနဲ့နှစ်ကောင်ရဲ့မူရင်းနိုင်ငံတွေကတော့ပါရှားပဲဖြစ်ပါတယ်ပါရှားဆိုတဲ့နိုင်ငံကဘယ်နိုင်ငံလဲဆိုပြီးပရိသတ်ကြီးတို့သိကျင်ကောင်းသိကျင်ပါလိမ့်မယ်ဒီဟာကငယ်ရုံးကအဆက်စင်ခရီရိုဘာရုကိုကစားခဲ့တဲ့သူမျိုးဆိုရင်တော့ပါရှားဆိုတာပါမှန်းသိမှာပါရိုးရိုးရှင်းရှင်းနဲ့မျက်စိနဲ့မြင်အောင်ပြောရမယ်ဆိုရင်တော့ရှေ့လေပိုင်းဒေတာတွေကိုဆိုလိုချင်ပါတယ်။တတိယမြောက်နေနဲ့ပြောချင်တာကတော့ Mia, Lunox, Astat, Arite, Nana Apawin, Harith, Karina, Selena, Lolita, Yudora တို့ရဲ့နိုင်ငံမှာဒီကောင်းကြီးအကုန်လုံးက ELF လို့ခေါ်တဲ့ Off မျိုးနွယ်ဝင်နေပါ။မြန်မာလိုပြောရရင်တော့နတ်တငယ်ပေါ့ဗျာ။အဲ့ဒီနတ်တငယ်တွေကဘယ်နိုင်ငံရဲ့အရင်းကိုခံလာလဲဆိုရင်တော့ဂျာမနီနိုင်ငံဖြစ်ပါတယ်။အမိုင်းတော်တော်များများရဲ့ off day တော်တော်များများကဂျာမနီနိုင်ငံကနေပြီးတော့ဆင်းသက်လာတာပါဆိုတော့ရှေ့ကပြောခဲ့တဲ့ hero တွေကဂျာမနီနိုင်ငံသားဂျာမနီနိုင်ငံသူတွေပဲဖြစ်ကြပါတယ်စတောက်ထမြောက်အနေနဲ့ပြောပါကကြတော့ Uranus, Minotaur, Hylos တို့လိုမျိုးဒန်ဒါယီလာတတ္တဝါတွေနဲ့ဆင်တူတဲ့ကောင်တွေပါဒီကောင်တွေကကြတော့ကျွန်တော်မပြောရင်တော့မှတချို့တွေကသိလောက်ပါပြီဒီကောင်တွေရဲ့နိုင်ငံကကြတော့ Greek ဖြစ်ပါတယ်ဘဝီလလန်ကြီးကြည့်စရာမလိုပါဘူး Percy Jackson ဆိုတဲ့ဇာကားတွေကိုကြည်ပူးတဲ့သူတွေဆိုရင်အဲဒီဇာကားထဲမှာမီနိုတောလဲပါတယ်လို့ဟိုင်လော့စ်လဲပါပါတယ်။ဆိုတော့ဒီကောင်တွေကဂရီးနိုင်ငံသားဆိုတာထက်ဂရီးကဒန်နာဤလာတတ္တဝါတွေလို့ပြောရင်ပို့ပြီးတော့မှန်ပါလိမ့်မယ်။ငါးခုမြောက်အနေနဲ့ပြောချင်တာကကြတော့တရုတ်ဟီးရိုးတွေပါ။တရုတ်ဟီးရိုးတွေကိုတော်တော်များများတော့တီးပြီးသားပဲထင်ပါတယ်။ဇီလောင်၊လင်း၊ဝဝမ်၊ဘာစီယာ၊ယူဆောင်၊လော်ယီ၊ချောင်း၊ချန်ကဲ၊အကိုင်၊ဆန်းနဲ့ရင်းတို့ပဲဖြစ်ပါတယ်။သာထွတ်ချင်းတုံးကတော့ယင်ကဘယ်ကဟီးရိုးမှမသိဘူးဆိုပေမဲ့အခု update ထွက်ပြီးတဲ့အချိန်မှာယင်ရဲ့နောက်ခံ background ကပြောင်းလဲသွားတာကြောင့်မဟုတ်လို့ပါပြီးတော့ရင်တော့ဂျပန်နိုင်ငံသားဟီးရိုးတွေကိုပြောပါမယ်ဒါကလည်းတော်တော်သိတာတဲ့အချက်ပါပဲဟာယာဘူဆာဟာနာဘီကာဂူရာဟန်ဇိုစေဘာတို့ကတော့ဂျပန်နိုင်ငံသားတွေပဲဖြစ်ကြပါတယ်ဒီနေရာမှာတခုပြောချင်တာကစေဘာကတရုတ်ဟီးရိုးဆိုပြီးတော်တော်များများကထင်နေကြပါတယ်တကယ်လို့စေဘာကဆာမူရိုင်းတစ်ကောင်ရဲ့ပုံစံမှာသူ့ရှိမှာဆာမူရိုင်း skin တော်မှရှိနေပါသေးတယ်ဒီလိုကြောင့်မလို့သူကတရုတ်နိုင်ငံဟီးရိုးဆိုပြီးတော့အမှန်မမားစေချင်ပါဘူး။နောက်ထပ်ပြောပြမယ့်ကောင်ကကျတော့ခါလီပါ။ခါလီကိုလည်းတော်တော်များများက Egypt Hero လို့ထင်ကြပါရဲ့။ထင်လဲထင်ကျင်ကြပါပဲ။သူ့ရဲ့ပုံစံက Terry Barry နဲ့ဆိုတော့ Egypt ရဲ့တဲကန်နေရာကြီးကိုပြင်းပြင်းပြီးကြလို့လည်းဖြစ်ကောင်းဖြစ်နိုင်ပါရဲ့။သူကတကယ်တော့ Soria ရီးပြနိုင်ငံသားပါ။တကယ်ကမှအပိုင်ကြီးစစ်စစ်ပဲဖြစ်ပါရဲ့။ဒါဆိုရင် Egypt Hero တွေကမပါဘူးလားဆိုတော့ Egypt Hero တွေလည်းပါပါရဲ့။ဒီကောင်ကကျတော့ဇုံတွဲဖြစ်ပြီးရှင်ကွဲကွဲကြရတဲ့ Esmeralda နဲ့ Kufra ပါ။နောက်ပြီးတော့ကာတာကလည်းပဲ Egypt Hero တကောင်လို့လည်းသိထားပါရည်။ဒါဆိုလို့ရှိရင်ကျွန်တော်တို့ Mobile Legends နဲ့မှာစစ်တီတော်မျိုးရိုးလို့တင်စားချတဲ့ Viking တွေကမပါဘူးလားဆိုရင်ပါပါရည်။ Viking တွေရဲ့မူရင်းနိုင်ငံ Norway နိုင်ငံသားတွေကတော့ Freya, Franco, Bane နဲ့ Hilda, Aurora တို့ပဲဖြစ်ပါရည်။မူလာတို့ကတော့ပူပယ်ကူပါကလည်းပဲ Viking မျိုးနွယ်ဝင်လို့ပြောထားပေမဲ့နောက်ပိုင်းမှာတော့သူကပြောင်းလဲသွားပြီးတခြားနိုင်ငံတစ်ခုကလေးကိုရောက်သွားတယ်လို့သိရပါရည်။အယူရှင်ဆုံးဘရူနိုကတော့နေမာစကင်လဲရှိထားတဲ့ပြင်ကုန်မှာဘောလုံးပါရာမှုလို့သူကတော့ဘောလုံးရင်ကျင်းမှုတွေအများကြီးထွန်းကားတဲ့နေရာဘရာဇီးနိုင်ငံသားပါဒီလောက်ဆိုရင်တော့မိုဘိုင်းလက်ချက်တွေကဟီးရိုးတွေကဘယ်နိုင်ငံသားတွေလဲတီးကြလောက်ပြီးထင်ပါတယ်နောက်ထပ်ဗီဒီယိုတစ်ပုဒ်မှာတော့အပိုင်းနှစ်အနေနဲ့ပြန်လာခဲ့ပါဦးမယ်ဗျဒါမျိုးဗီဒီယိုလေးတွေကြည့်ရတာကြိုက်နေတတ်တယ်ဆိုရင်လည်း channel လေးကို like and subscribe လုပ်ထားဖို့မမေ့ပါနဲ့အောင်မိုဘိုင်းလက်ချက် diamond တွေဝယ်ချင်တာပဲဖြစ်ဖြစ် HOK token တွေဝယ်ချင်တာပဲဖြစ်ဖြစ် One Shot 7 gaming ကိုလာရောက်ဆက်သွယ်ဝယ်ယူနိုင်ပါ रे အစောင်းနေ့ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါ रे ခင်ဗျာ